ကိုအလိုလိုက်ပါမေတ္တာပေးကတိဝင်လိုက်မယ်ဆိုအရန်ကိုချီလို့ငိုင်းမှာအုံးလက်အုတ်ထုတ်ဆောင်ပြေတော့ပြေပေါ်လိုက်ပြီးရှောက်ခရုအတူတူကောက်တာဟာချီနူးရံကတော့နဲ့ရောက်ရနေ့ခဲလာသလိုလိန်တော်ဖို့ငမန်းသာဆိုအချိန်လေးကုန်းတာဟာစိတ်ချက်တာမှတက်ဖို့ငဲလာသလိုအချိန်ရဲ့နေပြေတာနေကြတော့နေရတခုဒီအချိန်ကနေလိုက်တာအုံးရနေရောတဲ့မာလီဘူးမိဘုံဘွဲမှာမင်းနဲ့ငါနဲ့ပြုံးယူချစ်တူနှစ်ဦ
ပြောလိုက်ရင်ပြေးအောင်လာတဲ့ချင်းစရာနဲ့ခန်းလေးပြောကြပါဒါတော့ဒါဟာဟန်နီမုံမဟုတ်နောက်တစ်နေ့မနဲ့အေးရနိုးရဲ့စီမစပီဒ်ဘုတ်ရှော်ဒီကြိုက်တာပြောမယ်ထင်တာအားလုံးလို့ဆေးရှုပ်စရာမျိုးပြပွားပြရတဲ့ကိုမောင်းထုတ်ဘောရာတဲ့အတွဲကိုစီးပြောစရာခရီးစဉ်ပုတ်ကတောင်းသူတောင်းညာဘက်ကတတိယင်ပြောလို့မဆုံးပြောလို့မဆုံးတဲ့မုံမင်း We will be alright, yeah we will be chilling Morning kiss, 6 in the morning Breakfast, 6 in the morning Banapak, 6 in the morning Minangane, 6 in the morning Morning kiss, 6 in the morning Show me love, 6 in the morning ဘာလဲဘယ်လိုထိတာလဲဖီတာချက်တင်ပြောဖို့ဖီတာ